ြောင်းရအချစ်ဦးကတက်နေဆိုင်လောက်မှာရေးခဲ့တာအချစ်ဦးအကြောင်းကိုရေးထားတာမဟုတ်တကယ်တကယ်ကျွန်တော်ကဒီအချစ်ကြောင်းရေးထားတဲ့တခြင်းပြီးတော့ကျွန်တော်ရဲ့ပထမဆုံးတခြင်းမို့လို့လာကျွန်တော်ကအဲဒီတခြင်းကိုဟိုမျက်မျက်နှုံးနှုံးနဲ့အချစ်ဦးဆိုပြီးပေးလိုက်တာအဲအချစ်ဦးဆိုတာတော့မဟုတ်ဘူးပေါ့နော်ဒါမဲ့အဲ့လိုမျိုးပြိတ္တရီကကျွန်တော်တို့အချစ်ဦးကိုပဲတို့ရဖီးနေကြဆိုတော့အဲ့လိုမျိုးပေါ့ကျွန်တော်ကအချစ်နဲ့ပတ်သက်ရင်တော့ဘယ်လိုပြောရမလဲအဲ့သူကငါ့ကိုဂယူးဆိုင်ပေးနိုင်တယ်သူ့စီမှာအဲ့လိုမိခင်တက်လေးလို့မျိုးအဲ့လိုလေးခံစားမိအဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးသူ့ရင်ဝင်ထဲမှာလို့ပြေးဝင်အောင်လိုက်ချင်တာအဲ့လိုဘယ်လိုခံစားလဲဆိုတော့ပျော့ပါတယ်ဟိုတငယ်ချင်းတွေကလည်းအဲ့လိုမျိုးပေါ့ပတ်စကားစီးရင်လည်းပတ်စကားဟိုမှာကြားရတယ်ပေါ့အဲပြီးလို့ရှင်ဒီထိုင်းကတငယ်ချင်းတွေဆိုတော့ထိုင်းမှာဖွင့်ကြရတယ်ပြီးရင်ကိုရီးယားမှာလည်းဖွင့်တယ်တဲ့ပြီးရင်အဲ့လိုပေါ့နေရာတိုင်းမှာကြားရတယ်ဆိုတော့လေအယံဝမ်းသာတယ်တခြင်းဖန်ဒီတော့ကနေတော်တော်ကြာပြီလေးနှစ်လောက်ရှိပြီတခြင်းဖန်ဒီတော့ကအဲ့လိုမျိုးဘယ်လိုပြောမလဲကျွန်တော်ကဒီအရင်တော့ဒီ freelance ဆုပ်တာမဟုတ်ဘူးပေါ့နော်ဒီ entertainment မှာနေတော့ကအဲကျွန်တော်အဖွဲ့တည်းကလူတွေကတို့မှာတခြင်းတွေကိုသိရှိအဲကျွန်တော်မှာတခြင်းမရှိဘူးတခြင်းမရှိတော့ကျွန်တော်ကကိုယ့်ဘာသာကိုအရင်ရေးဖို့ထက်လေတေးရေးအပ်မယ်ပေါ့တေးရေးကောင်းလေးအပ်မယ်ပေါ့ဘလောက်ဘလောက်ဆိုပြီးတော့အဲ့လိုလှမ်းမိလိုက်မိပြီးကျွန်တော်အမေစီမှာကျွန်တော်သွားပြန်တောင်းတယ်တောင်းပြီးတော့ပြန်လာတယ်ပြန်လာပြီးတော့ကျွန်တော်ဘယ်လိုပြောလဲအဲ့တော့လည်းခက်ခါကောင်းနေတဲ့အခါကျတော့ဒီ entertainment တက်တက်မရောက်ပါပဲနဲ့လမ်းမှာဘားရောက်ပါအဲဘားသွားပြီးတော့အဲ့လိုတောက်စားလိုက်တာကုံကတော့အဲ့ဒါနဲ့အဲကျန်တဲ့ပတ်စံကိုလည်းငါးပတ်သာငါးပဲနော်ယူလိုက်တော့မယ်တုံးလိုက်တော့မယ်ပေါ့အဲ့အနေနဲ့ငါတခြင်းတပုတ်တော့ရအောင်ရေးမယ်ဆိုပြီးစာရေးပြသွားတာဟုတ်တခြင်းရတယ်ပတ်သက်တဲ့အတွေ့အကြုံကရှိနေတာဘယ်လိုပြောရလဲတခြင်းကတော့တခါမှမရေးဘူးပေါ့နော်ဒီမှတ်မှတ်ရဒီအချစ်ဦးတခြင်းကကျွန်တော်ပထမဆုံးတခြင်းပဲအဲအဲ့တော့အဲ့လိုမျိုးအချစ်တခြင်းလေးကောင်းကောင်းလေးတပုတ်လောက်ဖန်တီးခြင်းနေပေါ့နော်ပြီးလို့ရှိရင်ဘယ်အချိန်နားထောင်အဲ့လိုမျိုးနားထောင်လို့ကောင်းနေမယ်တခြင်းလေးပေါ့အဲ့လိုမျိုးစိတ်ရှိရယ်အဲပြီးလို့ရှိရင်အဲ့လိုပေါ့တခြင်းကဘယ်ကနေစရေးလို့ရေးရမှာလဲမသိဘူးအဲ့တော့အရင်ဆုံးဒီဘယ်လိုပြောရမလဲဟိုတခြားလူများတခြင်းနေလဲလို့ပြောနားထောင်ကြည့်ရဲသူတို့ကဘယ်လိုမျိုးလှုပ်ထားလဲပေါ့သူတို့တခြင်းတိဆောက်ပုံတွေလဲကြည့်ရဲဘယ်လိုမျိုးလေးလေးဆိုလဲပေါ့ chorus မှာဆိုလို့ရှိရင်ဘယ်လိုရေးကြရဲပေါ့အဲ့ဒီအကုန်လုံးနားဟိုနားလေအောင်မလို့အရင်လေးလာကြည့်ရဲပြီးတော့မှအဲ့လိုပေါ့အရင်ဆုံးဘယ်လိုပြောရမလဲကျွန်တော်စိတ်ထဲမှာရှိနေတဲ့ခံစားချက်တွေအကုန်လုံးခြာရေးလိုက်ပြီးတော့မှအဲ့ဒါတွေအကုန်လုံးပြန်စီပြီးတော့တခြင်းပြအောင်ပြန်ဖန်တီးရတာပေါ့နော်ဟုတ်လေးပြန်တွေးလိုက်ပေါ့ဘယ်တခြင်းစာကြောင်းလေးကပထမဆုံးအစာလေးဖြစ်ခဲ့တယ်အစာပြုခဲ့တာအဲဆက်စာချင်းအစာပြုခဲ့တာအဲ့ဒီ chorus ပဲ mainly ပြောင်းရအားလုံးထည့်ချူရဲတော့အဲ့အဲ့လိုမျိုးပေါ့နော်ဟိုဟိုးအရင်တော့လည်းလို့ပဲအာတည်မလားလို့အပြုံးလေးချူချူလေးတွေဆိုသဘောကျရလေကျွန်တော်လည်းအဲ့လိုမျိုးဆိုတော့သူကလည်းအဲ့လိုကျွန်တော်ပြုံးပြလို့ရှင်အရန်ကြိုက်တယ်ပေါ့လေအားကြောင့်အဲ့ဒါနဲ့အဲ့လိုညီးရင်းနဲ့ပဲအဲ့တခြင်းအဲ့လိုဖြစ်သွားတင်တော့ကဂျွန်လ25ရက်နေ့ပေါ့နော်25ရက်နေ့မှာတင်လာတယ်ဒီလိုပဲတင်လိုက်တယ်ပြီးပါပြီပေါ့နော်နောက်တခြင်းတွေထပ်လုပ်မယ်ဒီလိုပဲနောက်တော့မှအေးစေးစေးပဲလုပ်မယ်ဆိုပြီးတွေးတာအဲပြီးတော့ TikTok မှာလာမသိဘူးသူများတွေကဗီဒီယိုရင်းရိုက်ကြရဲ့ဖန်တယောက်ကလာပြပြီး TikTok ဆွဲလိုက်ကြော်တခြင်းတွေကြီးပဲဆိုဟာအဲ့လိုဖြစ်နေပြီလားပေါ့ကျွန်တော် TikTok လည်းတိတ်မတုံးဆိုတော့ဟောအရန်ပျော်တယ်ပေါ့လေဒါမဲ့ကျွန်တော်ကတော့ဖြစ်နိုင်ရင်တော့ဒီ YouTube တို့ Facebook တို့မှာပို့ပြီးတော့အားပေးစီခြင်းတယ်ဟုတ်ဒါမဲ့ TikTok ပရိသတ်တို့များလားကောင်းပါလေပေ TikTok မှာလည်းအားပေးပေးပဲမှာရအားပေးပေးဒါမဲ့ YouTube မှာတော့ပို့ပြီးအားပေးစီခြင်းတယ်ပေါ့နော်ဟုတ်အဲ့တော့ဘာမှ entry မဲ့လား TikTok မှာပေါ့လားဟုတ်ကိုတင်ပြီးတော့လာပိုင်းတွင်းမဟုတ်ဘူးဘယ်လိုပြောမလဲထွာလာပေါ့နှစ်လမပြည့်ခင်အချိန်လေးပေါ့နော်အဲ့အချိန်လေးကြမှာထပြီးတော့ဘာဖြစ်တယ်မသိပါဘူးဟုတ်ကဲ့ဟုတ်အဲ့အခုဆိုလည်းတွေ့နေရပါတော့ Facebook မှာတခြင်းအတူတူဟုတ်တယ်ဟုတ်တယ်ဖီလေးတွေ share page တွေမှာလည်းတော်တော်လေးတွေ့နေရဆိုတော့အဲ့ဒါလေးနဲ့ပတ်သက်ပြီးပြောပြပါအဲ့အဲ့ဒါလေးအရင်ပြောတယ်ဘာလို့လဲဆိုတော့သူတို့တွေကဟိုကျွန်တော်ထထောင်မှာပို့ပြီးတော့လေဟို caption တွေပိုင်းတော့ရေးတတ်တယ်နော်သူတို့ပေါ့သူတို့အဲအချစ်ပထမဆုံးချစ်တာအချစ်ဦးမဟုတ်ဘူးအဲသိရမလားဟိုဘယ်လိုကြမ်းမှာအချစ်ဦးပေါ့သူတို့ရေးပြီးတော့မျိုးမျိုးတင်တယ်ပြီးရင်ပုံစံမျိုးမျိုးလေးတွေနဲ့ပဲတင်တယ်ဆိုတော့လေကျွန်တော်အဲ့အရာတွေ့ရတယ်အကုန် share ရပဲချင်းနေပတ်သက်ပြီးတော့ brand တွေကပြပလာတဲ့အခါမှာဘယ်ဘယ်လိုမျိုး feedback တွေရောဥပမာပြစားကြောင်းလေးဘယ်လိုလေးတွေ့ရလဲဘယ်လိုမျိုးလေးပေါ့ကြားခဲ့ရလဲအဲဟိုကျွန်တော်ထင်တာတော့ဗောနော်ဟိုပါပဲ chorus ပဲဖြစ်မယ်ထင်တယ် mainly ပြုံးရအားလုံးတဲ့အဲ့ဒါဖြစ်မယ် mainly ပြုံးရအားလုံးထက်ချိုးတယ်ခဲတူတူလေးပဲပြောပြလိုက်ချင်းကဲနာခုကိုချီလိုက်တိုင်းဒီရဲ့ mainland ဒီချင်းစာသားလေးတိုင်းဗောနော်အချစ်ဦးကပတ်သက်ပြီးတော့ဘယ်လိုမျိုးအဖတ်တရားလေးရှိခဲ့အချစ်ကြောင်းတော့မပြည့်ချင်ဘူးကျွန်တော်အချစ်ကြောင်းသိပြီးတော့မသိဘူးပါနော်
အဲမှတ်တရဆိုတာလေကျွန်တော်လည်းအဲ့လိုမျိုးပဲသူတို့ပြောသူပဲဗောနော်ပထမဆုံးချစ်တယ်ဟိုချစ်ဦးဆိုတာထက်ကိုဒီသချင်းကလည်းဟိုအဲ့လိုအချစ်ဦးအကြောင်းကိုရေးထားတာတော့မဟုတ်ဘူးတကယ်တကယ်ကကျွန်တော်ကဒီအချစ်ကြောင်းရေးထားတဲ့သချင်းပြီးတော့ကျွန်တော်ရဲ့ပထမဆုံးသချင်းမို့လို့ဆိုတာကျွန်တော်ကအဲဒီသချင်းကိုဟိုမျက်မျက်နှုံးနှုံးနဲ့ဟိုအချစ်ဦးဆိုပြီးပေးလိုက်တာအဲအချစ်ဦးဆိုထားတာတော့မဟုတ်ဘူးဗောနော်ဒါမဲ့အဲ့လိုမျိုးပြိတ္တရီကကျွန်တော်သူတို့ကအချစ်ဦးဟိုပဲသူတို့ feel နေကြဆိုတော့အဲအဲ့လိုမျိုးဗောကျွန်တော်ကအချစ်နဲ့ပတ်သက်ရင်တော့ဘယ်လိုပြောရမလဲအဲဒီလိုမျိုးပါပဲပုံမှန်ပါပဲကျွန်တော်လူပဲဆိုတော့လေဟုတ်ဒီလိုတိုင်းပြီးတော့ပါတယ်ပေါ့အချင်းနဲ့ပတ်သက်အဲအချင်းနဲ့ပတ်သက်ရလားကျွန်တော်အဲ့လိုဘယ်လိုပြောမလဲဟိုငငယ်တုန်းကနေကကျွန်တော်မိဘတွေစီကနေပြီးတော့အဲ့လိုမျိုးဟိုလို queue site တာတွေပါတယ်တိတ်မခံခဲ့ရဘူးလေအဲ့ခါကျတော့ကျွန်တော်ကအဲ့လိုမျိုးကျွန်တော်မြစ်တာနဲ့ငှက်နေရဘူးအဲ့ဒါကိုကျွန်တော်ကအဲ့လိုကျွန်တော်ချစ်သူကောင်းမလေးစီကနေပြီးကျွန်တော်လိုက်လိုက်ရှာတတ်တယ်အဲ့အဲ့လိုမျိုးအော်မမတွေပို့ကြိုက်နေတယ်အဲ့ဆိုမမကျွန်တော်ကဟိုကျွန်တော်ကလည်းအဲ့လိုပုံရင်ပြောရင်ငငယ်လေးထံမမပို့ကြိုက်ပြောရအောင်ဒီထဲမှာလည်းကြည့်ရတော့မမရေးလည်းရှိမယ်ဆိုတော့လေနော်မမရေးဘယ်လိုမျိုးတွေဆိုမမရေးပြင်းခေါ်မယ်အဲဘယ်လိုပြောအောင်လဲဟိုအဲ့လိုမျိုးမမတွေကိုရှင်းခုံတယ်ဆိုတာအထက်ကိုဘယ်လိုပြောအောင်ခမပြောမှကျွန်တော်ချွေးရပါပြန်သွားမမတွေဆိုအဲ့လိုမျိုးဘယ်လိုပုံစံမျိုးဆိုရှင်းခုံတယ်ဆိုတာအထက်ကိုပေါ့ဘယ်လိုပြောအောင်လဲဟိုကျွန်တော်ကအဲ့လူတယောက်ဆိုလို့ချင်းကျွန်တော်ခံစားမိเออตัวของเราคิวใส่ไปไหนเนี่ยตู้สีมาไอ้โหลมีกินแตกลีหลุမျိုးนี่ไอ้โหลนี่ခံစားမိเอออะဆိုလို့ရှင်ကျွန်တော်ไอ้လိုမျိုးตู้ရင်ဝင်နေမှာလို့ပြေးဝင်အောင်လိုက်ရှင်တာไอ้လိုမျိုးအနည်းတွေ့ရမှာမဟုတ်တိုင်းไอ้လိုမျိုးပေါ့မမရေဆက်မိုင်းလေးဘာလုပ်တက်တယ်ရှင်เนาะအာကျွန်တော်ကတပည့်ဖြစ်มาပေါ့အဲ့ဆိုအဲ့တော့ပေါ့ဒီသင်းကြီးကအခုဒါပြောရရင်ဒါစာသားဒါမြန်မာပြည်သက်ကြတော့စာသားနားလေးပေါ့နော်ဒါပေမဲ့လို့ time လို့ကိုရီးယားလိုကြတော့ melody လေးနဲ့နေအားပေးရဘလူးမျိုးလေးရောဒါနဲ့ပတ်သက်ပြီးကိုအမြင်နဲ့ခံစားချက်ရောဟိုကိုရီးယားထိရောက်သွားတာကြတော့ကျွန်တော် fan တယောက်ပေါ့လေအဲ့ဒီ chorus ကိုပဲသူကဒီ korea translate လုပ်ပြီးတော့သူ video clip တိုလေးနဲ့ကျွန်တော်တင်ထားရရှိအဲ့ဟာလေးပေါ့နော်အဲ့ဟာလေးကျွန်တော်ထင်တယ်ထိုင်းအကြောကျွန်တော်တို့ဒီအရှိမလက်စတိုရိုက်ထားတော့ BL fan တွေလည်းရှိတယ်အဲဒီတော့လည်းထိုင်းအထိကျွန်တော်ကကိုနေထုံးနဲ့ကျွန်တော်နဲ့ဒီ fan meeting လည်းတွားပြီးတော့လုပ်ခဲ့ရဆိုတော့အဲ့ရ fan တွေကအားပေးရလို့ထင်ပါတယ်ဟုတ်အဲ့တော့ဒီချင်းကလည်းဒီကေအောင်မြင်ထားတယ်ဆိုလို့ဒီနော်နောက်ထပ်ကောအခုဒါပါလေးတစ်ချက်ပြီးတော့အခုတင်တာလေးရှိတယ်တချင်းတွေအများကြီးပဲကျောင်းမှာအဲ့ဒီအရင်ဒါတော့မှဒီတချင်းတော့မှအရင်၄နှစ်ကရေးထားဆိုတော့ဒီတောက်လျှောက်ကျွန်တော်အဲ့တချင်းပြီးတော့ကျွန်တော်တောက်လျှောက်တချင်းတွေအများကြီးပဲဟိုအေဗန်၄၅ချက်စာလောက်ကိုရှိတယ်ကျွန်တော်တချင်းတွေအများကြီးပဲရှိရတော့ကြောင်းလို့တချင်းတွေအများကြီးလာမယ်ပြီးလို့ရှင်ပေါ့ဒီတခြားတွေရောကြိုပြီးတော့မပြောချင်ဘူးဒီလို MV ခတ်မိုက်လေးလည်းလာဖို့ရှိတယ်ဟုတ်အချင်းဦးကဘယ်အရွယ်မှာရေးလဲအချင်းဦးကဘယ်အရွယ်လဲဆိုကျွန်တော်20လောက်ရှိမှာအသက်20လောက်ဟုတ်အသက်20လောက်မှာရေးခဲ့တာဟုတ်အဲ့တော့ဒီမန်းချက်ကရောဒါကိုအမှုပညာရှောင်တန်းခဲ့ရဆိုဘာလို့ဒီဥပဒေရလေးရှောင်နေခဲ့ပြီးဒီလေဖြစ်ချင်တဲ့ဒီမန်းချက်ဒီရောအခုရောဒါအတက်အဖြစ်ဆိုခဲ့ရတော့ဖြစ်ပြီးလေအသက်ပြောပြရမှာမဟုတ်ဘယ်လိုပြောပြရမလဲကျွန်တော်ကတော့ဟိုးအရင်တုန်းကနေရပါဘောနော်ဒီလိုဖြစ်ချင်တာကတော့ဒီလိုအကတွေအဆိုးတွေပေါ့နော်အဲ့အရာတွေလှုပ်ချင်တယ်အမှုပညာတွေလှုပ်ချင်တယ်ပြီးရင်ဒီအခုဆိုလဲဒါရုပ်ရှင်တွေလဲဒါ series တွေရိုက်နေရတော့ကြောင့်မလို့ဒါတွေကိုလဲမျက်မျက်တက်တာတွေကိုလှုပ်ချင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီအဖွဲတုန်းကအဖွဲတာထွက်လာတော့ကရွေချက်ဆိုလို့ရှိရင်ကျွန်တော်ကဒီမြန်မာနိုင်ငံမှာဒါအဆိုးရောအကရောဒါရရတယ်ပေါ့နော် solo artist တယောက်ဖြစ်ချင်တယ်ပေါ့နော်smoke you I'm gonna smoke you ဟောเนาะဒီ MC ကနေပြီးတော့ကျွန်တော်ဟိုဒါတည့်ရဲ့လူလည်းရှိမယ်မတည့်ရဲ့လူလည်းရှိမယ်ပေါ့เนาะကျွန်တော်အရင်တော့ကဒီ Love Story series မှာဆိုလို့ရှိရင်ညီညီနီးအားနေပြီးတော့လည်းတယောက်ဆောင်ထားပါတယ်နောက်ပြီးတော့အခုဒါကျွန်တော်ရဲ့ပထမဆုံးသချင်းအချို့ဦးမှာလည်းဒါမထင်မထားလောက်အောင်ပေါ့เนาะပြိတ္တတွေအများကြီးအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့နောက်ထပ်လည်းဒါကျွန်တော်က series တွေရိုက်ဖို့ရှိရယ်ပြီးရင်ရုပ်ရှင်ကားလေးလည်းဒါပြောထားတာလေးရှိတဲ့အတွက်ကြောင့်မလို့နောက်ပြီးတော့တချင်းတွေလည်းအများကြီးလာအောင်မှာမို့လို့ကျွန်တော်ထပ်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာ